ရန်ဝမ်းသာပါတယ်ဗျအရန်လက်ချင်လို့ပူကောင်းတယ်ဒါပါပြီးတော့ဘိုးကြီးပေါ့နော်ဒုတိယရှင်သွေးလေးအရန်လက်ချစ်ဖို့ကောင်းပါတယ်မွေးတာတော့ခုနှစ်ပေါင်နဲ့ငါးအောင်လာလားမသိအကြီးကြီးပဲမွေးခါသာတော့မလုပ်လေအဲနီနီရဲရဲလေးကအဲ့လိုတဲရဖို့ကောင်းတယ်ဟုတ်အရန်ချစ်ဖို့ကောင်းတယ်အဲအမြဲတုံးရအောင်ကြိုးစားပါမယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါကိုကြီးကျွန်တော်ဘလူးလေးလဲသားလေးလားကျွန်တော်တော့ယောက်ျားလေးလူချင်တာဗျဟုတ်ဟုတ်လားမိမဟုတ်အဲတူရတော့တမီလေးဟောအဲ့ဒါကြောက်လို့ရတယ်အဲ့ဒါကညပေရရရပေါ့နော်ဟုတ်အဲဒီကားမှာတော့ဒါ1နဲ့တော့တိတ်တော့မတူဘူးပေါ့နော် 1 မှာတော့ဒါတကယ်ချင်း၄ရက်ဒါ2မှာကျတော့အဲ့ဒီရဲလိုက်လို့တနေရာလေးမှာကျတော့ရှောင်ပြေးပြီးတော့အဲ့လိုတွန်းနေကြတယ်ကာရာတွေအကုန်လုံးပေါ့နော်ဆက်မြုပ်ပြီးတော့နောက်ထပ်ဘဝတစ်တစ်ခုအနေနဲ့တွန်းနေရတယ်ဒါပေမဲ့ညဘက်ကြလို့ရှိရင်အကုံကားတွေကိုဖောက်တယ်တကယ်ချင်းနှစ်ယောက်တည်းပေါ့နော်အဲကားမှလည်းကိုခင်လိုင်းအရန်ကောင်းတယ်ဗျဟုတ်ကဲ့လူရှောက်မှာငါတင်ရဲ့ဒီနေ့ငါမျက်စီရှေ့မှာပိုးစောပါစဒုက္ခရောက်နေတာတော့ငါစပိုက်ကြည့်မနေနိုင်ဘူးကွာတော်တော်ပြင်ဝမ်းတနေဆိုဟမ်တပည့်ရောက်နေတယ်မရိယာဆိုရင်တော့အဲ့လိုမျိုးပေါ့ဟိုကိုခင်လိုင်းဆိုလို့ရှိရင်ဥမာအဲ့မနေ့ကျွန်တော်တို့စော်ရီထားရိုက်တယ်ပေါ့နော်ကျေတော့နောက်ကအကုံတွဲကိုခိုးတဲ့အတန်ပြုတ်ကြတော့ခေါင်းတွေပဲပေါက်သွားတယ်ဟုတ်အဲ့လိုခက်ခဲလေးရှိတယ်။နောက်အဲ့လိုနောက်တစ်ခုကတော့ဆက်ပြီးကျူးပေါ့နော်။ကျောင်းနေရာမှာကိုစနေဆက်ပြီးကျူးလုပ်ပေးခဲ့တာအမြင်ကနေအရန်ကနေများပါတယ်ဟုတ်ကဲ့။တော်တော်လေးလေးအဲ့ကပြန်လဲပြန်မနေနောက်ပြီးတော့အားလဲအားရတယ်ဗျာအဲ့ကဟုတ်။2ကတော့ဒါကျွန်တော်တို့ဇလန်းသဘောဖြစ်သွားပြီပေါ့နော်။အဲ့လို romance လေးလည်းပါတယ်မမွေးနဲ့နောက်တစ်ခုကအဲ့ action ဟာလေးလည်းပါတယ်။နောက်ပိုင်းစင်းနေရတာအကြိုက်ဆုံးပေါ့နော်။အဲ့လိုတကယ်ချင်းနှစ်ယောက်စိတ်ဝမ်းကွဲပြီးတော့ပြန်ပြီးတော့အငင်းချင်းချင်းပြန်တတ်တဲ့စင်းလေးပေါ့ဟောအဲ့ဒါလေးကတော့အရင်အရာပါတက်ရှူနေပြီတော့အသက်ဆက်ရှင်နေပြီလို့ရှောင်းအာဘိပါလို့ပဲပြောချင်ပါတယ်အာဘိပါဒါ1လို့ပေါ့နော်ဟိုဒါတငယ်ချင်းနေအများကြီးနဲ့အုံနေချင်းနဲ့မဟုတ်ဘူးမြဲ2ကလည်းတကယ်ကိုကျွန်တော်အရင်ကြိုက်တဲ့စကားတကားပါလို့အာဘိပါလို့ပဲပြောချင်ပါတယ်တီတီကိုကြောင်ဘယ်တော့မှစိတ်မစင်းရစီအောင်လောကရဲ့မြင်မြင်သမျှစီးတဲ့အလုံးပဲ当初来你落叶撇地不得满